တငယ်ချင်းများအားလုံးမင်္ဂလာပါ Food BKK Channel မှာပြန်လည်ကြိုဆိုပါတယ်ကျွန်တော်ဒီတစ်ခါမှာတော့ကရင်မြစ်တာလပေါ့လောက်တဲ့နီးလေးကျွန်တော်လာပြီးတော့မျှဝေတာပါเนาะအရန်လွယ်ကူပြီးတော့အရန်ရိုးရှင်းပါတယ်เนาะတကယ်လည်းတောက်လို့ကောင်းတာပေါ့ကျွန်တော်ရဲ့လုံနေတဲ့နီးလန်းလေးတိုင်းအိမ်မှာပဲလိုက်ပြီးတော့လှုပ်ရှားကြည့်ကြည့်เนาะအရန်လည်းလွယ်ကူပါတယ်เนาะပထမဆုံးကျွန်တော်တို့ရည်ကိုကျွန်တော်တို့တူအောင်တည့်ပြီးတော့မှကျွန်တော်တို့ဒီမြစ်တွေကိုပေါ့เนาะကျွန်တော်တို့ပြုတ်ပါမယ်မြစ်ထဲမှာကျွန်တော်တို့စားထဲပါမယ်ဆနွေမုတ်ထဲပါမယ်เนาะသူ့ကိုကျွန်တော်တို့နိုင်ယူရလားပေါ့เนาะကျွန်တော်တို့ပြုတ်ပေးလိုက်ပါเนาะစားနဲ့ဆနွေမုတ်ထည့်ခြင်းအပြည့်อ่ะဒီမြစ်ကမခါပါဘူးเนาะတကယ်လို့ကိုကမထည့်ဘူးဆိုလို့ရှိရင်မြစ်တွေကတစ်ခါတည်းရန်ခါတက်ပါတယ်เนาะအဲ့ဒါကြောင့်စားနဲ့ဆနွေမုတ်လေးကျွန်တော်ထည့်ရပါတယ်เนาะနိုင်ယူရလားထည့်ပြီးဆိုရင်ကျွန်တော်တို့သူ့ကိုချတာပေးလိုက်ပါเนาะပြီးရင်ကျွန်တော်တို့ငရုတ်တီကျွန်တော်တို့6ပေါ့เนาะငရုတ်တီ6ကိုကျွန်တော်တို့ထောင်းပါမယ်ပြီးရင်စက်တော့အဖြူထည့်ပါမယ်ပြီးရင်ကျွန်တော်ညီထည့်ပါမယ်เนาะအနည်းငယ်ပဲထည့်ပါတယ်เนาะသူ့ကိုကျွန်တော်တို့အားလုံးပေါ့เนาะညံ့အောင်ထောင်းပေးရပါမယ်เนาะပြီးရင်ငရုတ်ကောင်းထည့်ပါမယ်ဒါကတော့ဆန်တော်မုတ်ဖြစ်ပါတယ်เนาะကျွန်တော်ကဆန်ကိုရေစိမ်ပြီးတော့မှထောင်းလို့ရှိရင်ကြာတာဖြစ်တဲ့အတွက်ကျွန်တော်ကဒီလိုမျိုးဆန်မုတ်ကိုပဲကျွန်တော်ဒီနေရာမှာကျွန်တော်သုံးပါတယ်เนาะတကယ်လို့တငယ်ချင်းတွေကဆန်ကိုရေစိမ်ပြီးတော့မှထောင်းမယ်ဆိုလည်းရပါတယ်เนาะဆန်ရေစိမ်လို့ရှိလို့ရှိရင်အနည်းဆုံး3နာရီ4နာရီလောက်ကြာပါတယ်เนาะအဲ့ဒါကြောင့်ကျွန်တော်ကအမြန်ဆန်တဲ့နီလန်းလေးကျွန်တော်သုံးလိုက်ပါတယ်เนาะဒီလိုမျိုးဆန်မုတ်လေးရလာပြီးပြီဆိုလို့ရှိရင်သူ့ဖယ်တာပေးပါเนาะပြီးရင်အစောကကျွန်တော်တို့ဒီမြစ်ပြုတ်ထားတဲ့မြစ်တွေကိုကျွန်တော်တို့ရေခတ်မြများလေးထဲမှာထည့်ပါမယ်เนาะမြစ်ထည့်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ပြောင်ဘူးပေါ့เนาะပြောင်ဘူးအသေးထည့်ပါမယ်เนาะဒါတော့မာတဲ့ဟာတွေကိုကျွန်တော်တို့အရင်ပြုတ်လိုက်တာဖြစ်ပါတယ်เนาะပြီးရင်ကျွန်တော်အစောကဒီဆန်လော်ဒေါင်းကိုကျွန်တော်ထည့်ပါတယ်เนาะဒီငရုတ်သီးတွေအားလုံးရောထောင်းထားတဲ့ဆန်လော်ဒေါင်းကိုကျွန်တော်ထည့်ပါတယ်ဆန်ကိုရေစိမ်ပြီးတော့မှထောင်းမယ်ဆိုလဲထောင်းလို့ရပါတယ်เนาะကျွန်တော်ကအချိန်ကြာတာဖြစ်တဲ့အတွက်ကျွန်တော်အမြန်လှုပ်တဲ့နီလန်လေးကျွန်တော်လှုပ်ပြလိုက်ရခြင်းဖြစ်ပါတယ်เนาะပြီးရင်ဒါကြတော့ဒီဆန်နှင်းမုတ်ကိုကျွန်တော်ရည်လေးနဲ့ဖြောထားတာပါเนาะဆန်နှင်းမုတ်ကိုကျွန်တော်ရည်လေးနဲ့ဖြောထားတာကိုကျွန်တော်ထည့်ပါတယ်သူ့ကိုလည်းနိုင်ယူရတော့ပေါ့เนาะကျွန်တော်တို့တည့်ထားပေးပါเนาะဒီလိုမျိုးပွတ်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 လေးဆူလာပြီးဆိုတဲ့အချိန်ကြာမှကျွန်တော်ပဇွန်လေးထည့်ပါတယ်เนาะဆောင်နဲ့ထည့်ပြီးဆိုရင်ကျွန်တော်ဆင်နဲ့ရွက်မှုလည်းထည့်ပါတယ်เนาะပြီးရင်ငရုတ်တီးကျွန်တော်ထည့်ပါတယ်เนาะဒီမှာကျွန်တော်စားနဲ့အရသာမုံမှာကျွန်တော်တစ်ခါလည်းထည့်ပါတယ်เนาะပြီးရင်ကိုတခြားစားခြင်းနဲ့ယုံမရီတီးတွေဒီအတီးတွေဆိုလို့ဆိုလို့ရှိရင်လည်းထည့်လို့ရပါတယ်เนาะဒါတော့ပူပူဆက်ဆက်လေးနဲ့ပါเนาะငရုတ်ကောင်းပါတဲ့အတွက်ကြောင့်ပူပူဆက်ဆက်လေးရတာရမှာဖြစ်ပါတယ်เนาะတကယ်လို့ကိုရာပူတာမကြိုက်ဘူးဆိုလို့ဆိုလို့ရှိရင်ငရုတ်ကောင်မထည့်ပါနဲ့เนาะပြီးရင်တို့ကျွန်တော်တို့အားလုံးပေါ့เนาะနူးသွားတဲ့အထိကျွန်တော်တို့ချက်ပေးရမှာဖြစ်ပါတယ်နောက်ဆုံးမှာမှကျွန်တော်တို့ဒါတော့ငပိကြီးဖြစ်ပါတယ်เนาะငပိကြီးကြတော့ကျွန်တော်တို့မြန်မာနိုင်ငံငပိကိုကျွန်တော်ရည်လေးနဲ့ဖြောလိုက်ပါတယ်ရလာတဲ့ငပိကိုကျွန်တော်စကားလေးနဲ့စစ်ပြီးတော့မှကျွန်တော်ထည့်ပါတယ်เนาะပြီးရေကျွန်တော်တို့ငပိထက်ငပိရေထည့်ပြီးပြီဆိုလို့ရှိရင်လည်းကျွန်တော်တို့သူ့ကိုအဲ5မိနစ်10မိနစ်လောက်ပေါ့နော်ကျွန်တော်တို့ချက်တာပေးလိုက်ပါနော်ပြီးရင်နောက်ဆုံးပုံမှာကျွန်တော်ဒီမှာစူပုတ်ရွက်ထည့်ပါတယ်နော်စူပုတ်ရွက်လည်းထည့်သူတို့တချို့တလေလည်းပင်စိမ်းထည့်ပါတယ်နော်ကိုမှပင်စိမ်းရောထည့်ရှိလို့ရှိရင်ပင်စိမ်းမှာရောပြီးတော့ထည့်ပေးပါနော်အဲ့ဒါဆိုလို့ရှိရင်အရန်အနက်မွေးပါတယ်နော်ပြီးရင်ကျွန်တော်ကဒီနေရာမှာနည်းနည်းပေါ့နေတာဖြစ်တဲ့အတွက်ငံပြာကြီးအနေငယ်လိုက်ပါတယ်เนาะဒါကတော့ကိုယ့်ဟာကိုယ်အရသာတော့မြည်ကြည့်ကြည့်ပါเนาะအဆင်ပြေသလိုချိန်ပြီးတော့ထည့်ပေးပါเนาะပြီးရင်အရသာတော့ကိုယ်လိုသလိုမြည်ကြည့်ကြည့်ပါเนาะဒါဆိုလို့ရှိရင်အရန်အရသာစီတဲ့ကရင်မြစ်တာလပေါ့ဟင်းချက်တဲ့နီလေးရပါပြီเนาะကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့တငယ်ချင်းတယောက်ကြည့်စီတာကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့နောက်တဲ့ဗီဒီယိုမှာပြန်လည်ဆောင်ရွေးကြပါမယ်နော်